မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 2 ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့စစ်ကောင်စီရဲ့တပ်မ88တပ်မမှုဘုံမှုချုပ်မင်းထုတ်ဦးနဲ့တပ်ဖွဲ့ဝင်တချို့ဟာစစ်ကောင်စီရဲ့လေရင်နဲ့ဘုံကျဲမှုကြောင့်တိတ်ဆုံးခဲ့ခြင်းဖြစ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် April 1 ရက်နေ့မှာမန်စီမြို့နယ်ဂျာမိုင်ကျေးရွာကိုစစ်ကောင်စီက112လို့ယူဆရတဲ့လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ပြည်သူ9ဦးသေဆုံးခဲ့ရတယ်လို့သတင်းဖော်ပြရမှာအခုလိုမျိုးထဲသွင်းအသိပေးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စစ်ကောင်စီတပ်ဟာ112ထောက်ဖို့လေရင်နေနဲ့ရန်တပ်တိုက်ခိုက်မှုတွေပြုလုပ်နေတယ်လို့ KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနကပြောဆိုခဲ့ပါတယ်မတ်လ29ရက်နေ့ကလည်းတိုက်ပွဲဖြစ်ပွားခဲ့တဲ့မိုးမောက်မြို့နယ်မန်နောင်ရွာအနီးမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့များပုံခုနေတဲ့နေရာကို112လေရင်နဲ့ဘုံမှားကျဲမိတဲ့အတွက်စစ်ကောင်စီတပ်မ88တပ်မမှုနဲ့အတူစစ်ကောင်စီတပ်သားတချို့ဟာလေရင်ဘုံထိမှန်ပြီးတော့တေဆုံးခဲ့ခြင်းဖြစ်တယ်လို့ KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနကဖော်ပြခဲ့ပါတယ်အဲ့ဒီတပ်မ88တပ်မမှုမန်နောင်တိုက်ပွဲမှာဒဏ်ရာရပြီးတော့ဗမော်ကိုစေကူတာဖို့ခံယူဖို့သွားတဲ့အချိန်မှာတေဆုံးသွားခြင်းဖြစ်တယ်လို့ KIA သတင်းနဲ့ပြန်ကြားရေးဌာနတာဝန်ခံဗိုလ်မှူးကြီးနော်ဘူးကမတ်လ31ရက်နေ့မှာအတည်ပြုဖြေကြားထားတယ်လို့သိရပါတယ်ဒါအပြင်စစ်ရေးအရအထိနာနေတဲ့စစ်ကောင်စီတပ်ဟာဧပြီလ1ရက်နေ့အစောပိုင်းမှာဂျာမိုင်ရွာမှာ112လို့ယူဆရတဲ့ထောက်ပို့လေရင်နဲ့ဘုံကျဲတိုက်ခိုက်ရာပြည်သူ9ဦးသေဆုံးကထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KIA ရဲ့သတင်းနဲ့ပြန်ကြားရေးကဖော်ပြထားပါတယ်ဘုံကျဲတိုက်ခိုက်ခံရပြီးတော့သေဆုံးသွားတဲ့သူတွေထဲမှာလွယ်ကျယ်ကတင်းရှောင်လာတဲ့စစ်ကောင်စီတပ်မိသားစုဝင်တွေနဲ့ဝန်ထမ်းများပါဝင်တယ်လို့စစ်ရေးသတင်းအရင်းမြစ်တချို့ကပြောကြားထားတော့လေ KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနရဲ့ဖော်ပြချက်မှာတော့အသက်သေဆုံးသွားတဲ့သူတွေဟာခရီးသွားပြည်သူတွေဖြစ်ပြီးတော့လမ်းမှာခရီးနားနေတဲ့အချိန်ဘုံကျဲခံရခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်အိမ်နှလုံးကုန်တင်ကား2စီးထိခိုက်ပျက်စီးခဲ့တယ်လို့လည်းဖော်ပြထားပါတယ်။ KIA ပူးပေါင်းတပ်ဖွဲ့တွေကလွယ်ကျယ်နဲ့ဗမော်လမ်းမှာရှိတဲ့စစ်ရေးအရရေးပါတဲ့ဗျူဟာကြတဲ့စိန်လုံဗျူဟာစစ်ကောင်စီစခန်းကြီးကိုတိုက်ခိုက်သိမ်းပိုက်ပြီးတော့လက်ရှိမှာ KIA ပူးပေါင်းတပ်ဖွဲ့တွေကလန်ဒကြောကိုထိန်းချုပ်ထားပြီလို့လည်းအသိပေးထားပါတယ်။ KIA တပ်မဟာ3ဒေသမှာရှိတဲ့ဗမော်လွယ်ကျယ်လမ်းမှာရှိတဲ့စစ်ကောင်စီရဲ့စခန်းတွေကိုမတ်လ28ရက်နေ့ကနေစတင်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့တပတ်အတွင်းမှာဗျူဟာမူထိုင်တဲ့ရောယုံစစ်စခန်းစိန်လုံးဗျူဟာတပ်စခန်းနဲ့ကာကဲစခန်းစုစုပေါင်း12ခုကိုသိမ်းပိုက်ရရှိထားပြီဖြစ်တယ်လို့ KIA ရဲ့သတင်းနဲ့ပြန်ကြားရေးဌာနကဖော်ပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်မိုးမောက်မြို့နယ်လွယ်ကျယ်မြို့အနီးမှာရှိတဲ့စစ်ကောင်စီရဲ့စိန်လုံဗျူဟာစခန်းကြီးကို KIA က AP လ1ရက်နေ့မနက်ပိုင်းမှာအပိသက်တိုက်ခိုက်သိမ်းပိုက်လိုက်ပြီးတော့အမြောက်များအပါအဝင်လက်နက်ခဲယမ်းအလွန်များပြားစွာရရှိထားတဲ့အတွက်ကားကြီးတွေနဲ့အခောက်အခါတည်ယူနေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ28ရက်နေ့ကနေစတင်ပြီးတော့ဗမော်လွယ်ကျယ်လမ်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအားလုံးကို KIA ကစတင်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ဇက်တိုက်ဆိုသလိုစခန်းတွေကိုသိမ်းပိုက်ခဲ့ရမှာ AP လ1ရက်နေ့မနက်9နာရီအချိန်မှာစိန်လုံဗျူဟာစစ်ကောင်စီစခန်းကြီးကိုသိမ်းပိုက်ရရှိခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီစိန်လုံတောင်ဗျူဟာစခန်းကြီးမှာရဟတ်ရင်ဝင်ပါတယ်လက်နက်ခဲယမ်းတွေကအရန်ကိုများတာလက်နက်ကြီးအလုံးကြီးတွေအမြောက်ကြီးတွေလည်းတော်တော်များတယ်မနေ့ကစပြီးတဲတာဒီနေ့အထိနယ်မြေရှင်းလင်းရေးလုပ်တာလက်နက်ခဲယမ်းတွေကတဲထုတ်လို့ကိုမကုန်ဘူးလို့ KIA ရဲ့သတင်းအရင်းမြစ်ကရှင်းပြထားပါတယ်လက်ရှိမှာဗမော်လွယ်ကျယ်လမ်းနဲ့လွယ်ကျယ်မြို့ပတ်ဝန်းကျင်မှာစစ်ကောင်စီစခန်းတစ်ခုမှမရှိတော့ဘဲနဲ့လွယ်ကျယ်မြို့နဲ့နယ်စပ်ဂိတ်ကိုပါ KIA ဦးဆောင်တဲ့မဟာမိတ်တပ်တွေကအပိသက်ထိန်းချုပ်ရရှိသွားပြီဖြစ်တယ်လို့သိရပါတယ်ဒီကနေ့မှာလွယ်ကျယ်မြို့အနီးကို KIA တပ်တွေကဝိုင်းရန်ချင်းကပ်ထားပြီးတော့လွယ်ကျယ်ရဲစခန်းအတွင်းထဲကိုလည်းဝင်ရောက်ခဲ့တယ်လို့သိရပါတယ်လွယ်ကျယ်ရဲစခန်းအတွင်းထဲမှာစစ်ကောင်စီနဲ့ရဲတွေလုံးဝမရှိတော့ဘူးလို့သိရပါတယ်မတ်လ9ရက်နေ့ကနေစတင်ခဲ့တဲ့ KIA ရဲ့စစ်စင်ရေးဟာဒီကနေ့အချိန်အထိစစ်ကောင်စီရဲ့တပ်စခန်းပေါင်း62ခုကိုသိမ်းပိုက်ရရှိထားပြီဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာသတင်းတွေကိုတင်ဆက်ပေးနေရင်ကြားဖြတ်ပြီးအကူအညီတောင်းနေတာလေးကတော့ update ဖြစ်နေတဲ့သတင်းတွေကိုနားဆင်နိုင်ဖို့အတွက်ကျွန်တော်ရဲ့ Revolut Burma News Channel အသစ်ကလေးကို like and subscribe လုပ်ပေးခဲ့ကြဖို့အတွက်တောင်းဆိုလိုက်ပါရစေခင်ဗျာအတင်းအဓမ္မစေခိုင်းတတ်တဲ့အာဏာရှင်စနစ်ကိုယုံမုန်းတဲ့ channel ဖြစ်တဲ့အတွက်လူချင်းမင်းတို့အတွက်အဆင်ပြေမှ subscribe လုပ်ပေးကြပါအတင်းမတောင်းဆိုပါဘူးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မန္တလေးတိုင်းနထိုးကြီးမြို့နယ်မင်းရွာဘက်ကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းနဲ့စစ်ကူကားကို drone နဲ့ဘုံကျဲတိုက်ခိုက်ရာစစ်ကောင်စီဘက်ကအရာရှိ2ဦးအပါအဝင်စစ်ကောင်စီတပ်သား9ဦးသေဆုံးပြီးတော့အများပြားထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မတ်လ31ရက်နေ့မနက်9နာရီခွဲအချိန်ကမှနထိုးကြီးမြို့နယ်မင်းရွာကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုကြာကန်ကျေးရွာအနီးမြင်းရန်ခရိုင်တရင်လေးနထိုးကြီး PDF နထိုးကြီးပကဖနဲ့ဗိုလ်စားပျောက်ကြားတပ်ဖွဲ့တွေကစောင့်ဆိုင်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနေ့မနက်7:00နာရီဝန်းကျင်အထိအပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ပွားခဲ့ပြီးတော့
အကြမ်းဖက်စစ်ကောင်စီတပ်သား9ဦးထက်မနည်းသေဆုံးက10ဦးထက်မနည်းဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာလေကွင်းထဲမှာတိမ်းရှောင်နေတဲ့ကြာကန်ကြေးရွာကပြည်သူတွေကိုလူသားတိုင်းအဖြစ်နဲ့အသုံးပြုပြီးတော့ရှော်ပြူမြောက်ရွာကိုဝင်ရောက်ခဲ့ပြီးဖမ်းဆီးလာတဲ့ပြည်သူတွေကိုပြန်လှုပ်ပေးခဲ့တယ်လို့သိရပါတယ်အခုလိုပြန်လှုပ်ပေးပြီးတဲ့နောက်မှာကြေးရွာအတွင်းမှာယာယီတပ်ဆွဲထားပြီးတော့တိုက်ပွဲအတွင်းမှာဒဏ်ရာရရှိတဲ့စစ်သားတွေကိုစေဝါကုသခြင်းထမင်းဟင်းတွေကိုလိုက်လံတောင်းစားနေတဲ့အချိန်မှာမြင်းကြံခရိုင်အမှတ်၈တပ်ရဲ့ NRPDF တပ်ဖွဲ့က drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားတွေဘက်ကအရာရှိ2ဦးသေဆုံးပြီးတော့အများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ကျွန်တော်တို့ကကြာကန်ကနေထွက်လာတဲ့စစ်ကြောင်းကို drone နဲ့လိုက်ချတာရှော်ပြူမြောက်ရွာမှာဗျနေကင်း2နာရီခွဲလောက်ရှိမယ်တေတဲ့သူရဲ့အဆင့်ကိုတော့ကျွန်တော်တို့လည်းအတိအကျမသိခဲ့ရဘူးကျွန်တော်တို့ drone ချတဲ့အချိန်မှာရှော်ပြူမြောက်ရွာထဲမှာတော့သွေးထွက်တန်ယိုတွေနဲ့ဆေးတွေကုနေကြတယ်လို့သိရတယ်လို့မြင်းကြံခရိုင်အမှတ်၈တပ်ရင်း NRPDF တာဝန်ခံကိုလင်းလက်ကသတင်းပေးဖို့ပြောကြားလာပါတယ်ဒါအပြင်မွန်လွယ်တနာရီခွဲအချိန်ကမှမြင်းကြံမြို့နဲ့၄ရွာစုံရွာကအကြမ်းဖက်စစ်ကောင်စီတပ်သားတွေပြူစောထင်းရီလိုက်ပါလာတဲ့ဖော်ကားတစ်စီးနဲ့ထွက်လာတဲ့စစ်ကြောင်းကိုကုန်းသာကန်ရွာဖုန်ကြီးကျောင်းအရောက်မှာ drone နဲ့ဘုံဒီ၄လုံးကျဲချတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သားပြူစောထင်းများထိခိုက်သေးဆုံးပြီးတော့အတိအကျသိရှိနိုင်မှုအတွက်စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်၄ရွာစုံနဲ့မြင်းကြံကနေပေါင်းပြီးတက်လာတဲ့စစ်ကြောင်းကကုန်းသာကန်ရွာကိုရောက်တဲ့အချိန်မှာ drone နဲ့ထပ်ချသေးတယ်အဲ့ဒီမှာက၄လုံးအဲ့ဒီမှာကတော့စုံစမ်းလို့မရသေးဘူးသိရသလောက်တော့ကားတွေပေါ်ကိုမတင်သွားတာတော့ကြားတယ်ကုန်းသာကန်ရွာကိုရောက်တဲ့အချိန်မှာအဲ့ဒီကောင်တွေကနောက်တနေ့မနက်မှာပဲမြင်းကြံဘက်ကိုပြန်ခောက်သွားပြီဗျစစ်ကြောင်းကတော့ရှော်ပြူနဲ့ကုန်းသာကန်ရွာမှာခွဲပြီးတော့ထိုင်နေကြတယ်လို့ကြားတယ်လို့မြင်းကြံခရိုင်အမှတ်၈တပ်ရင်း NRPDF တပ်ဖွဲ့တာဝန်ခံကိုလင်းလက်ကသတင်းပေးဖို့ပြောဆိုခဲ့ပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီတပ်သားတွေပြူစောထီတွေဟာပြည်သူပိုင်းဈေးဆိုင်တစ်ဆိုင်ကိုဖောက်ထွင်းပြီးတော့ငကတ်လက်ဝက်လက်စားများအိမ်ထဲမှာရှိတဲ့ပစ္စည်းများကိုယူဆောင်သွားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းရွှေဘုံမြို့ပေါ်မှာစစ်မှုထမ်းဖို့အတွက်လူစုဆောင်းပေးနေတဲ့စာရဖတအူးရဲတအူးနဲ့စစ်တပ်အတွက်အလုပ်လုပ်ပေးနေတဲ့သူတအူးတို့ကိုပြစ်ခတ်တိုက်ခိုက်ရာ3ဦးစလုံးတေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ1ရက်နေ့မနက်6နာရီအချိန်ကမှရွှေဘုံမြို့စတိုင်1လက်ဖေးဆိုင်မှာထိုင်နေတဲ့စာရဖစန်းနိုင်ရဲတပ်ကြပ်ကြီးအောင်ဖြိုးမင်းနဲ့စစ်တပ်အတွက်အလုပ်လုပ်ပေးနေတဲ့တန့်စင်ဦးဆိုတဲ့သူတွေကိုတော်လိုင်းတပ်ဖွဲ့တွေကဝင်ရောက်ပစ်ခတ်တိုက်ခိုက်ရာ3ဦးစလုံးတေဆုံးခဲ့တယ်လို့သိရပါတယ်။3កောင်လုံးတေတယ်ဗျ။အောင်ဖြိုးမင်းကရဲခွေးစန်းနိုင်ကစာရဖအကောင်တန့်စင်ဦးကရွှေဘုံမြို့နယ်အနောက်ချမ်းဇီးယူကုန်းကျေးရွာဇာတိနာမည်ကိုတော့သူ့ဘာသာသူပြောင်းပြီးတော့စောတန့်စင်ဦးလှုပ်ထားတာသူကအာနာသိမ့်မိကလေးကမြို့ပေါ်တက်ပြီးတော့တော်လိုင်းရေးသတင်းအချက်လက်တွေကိုစုံစမ်းပြီးသတင်းပေးနေတာလက်နက်သိမ်းဆီးရမိတာကတန့်စင်ဦးစီကနေရရှိတာကျန်တဲ့2កောင်ကတော့လက်နက်မပါဘူးအဲ့ဒီ3កောင်ကလက်ရှိဖြစ်ပေါ်နေတဲ့စစ်ကောင်စီရဲ့စစ်မှုထမ်းဖို့မြို့ပေါ်မှာနေတဲ့လူငယ်လေးတွေကိုလိုက်လံဖမ်းဆီးပြီးတော့မတရားစုဆောင်းနေတဲ့ထဲမှာအဲ့ဒီ3កောင်ပါတယ်နောက်ပြီးတော့နေတွေမှာစစ်ခွေးစစ်ကြောင်းထိုးပြီးဆိုရင်တန့်စင်ဦးကမကြာခဏပါလေးရှိတယ်နောက်ထပ်စစ်ကောင်စီဘက်ကိုဆက်လက်ပြီးတော့ရက်တီနေတဲ့အုပ်ချုပ်ရေးမှုယာအိမ်မှုတွေကအစပြူစောထီးတွေအပါဝင်ဆက်လက်ပြီးတော့စစ်ကောင်စီနဲ့ပူးပေါင်းပြီးဆောင်ရွက်နေအောင်မယ်ဆိုရင်ပြည်သူတွေကိုစားတော်လိုင်းအင်အားစုတွေကဆက်လက်ပြီးတော့ခြေမုံသွားမယ်အပြစ်ပေးအေးအေးယူသွားမယ်အကြောင်းကိုပြောချင်ပါတယ်လို့ရွှေဘိုခရကတိုင်းဘုံမီချောင်းအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်တေဆုံးသွားတဲ့3ဦးဟာလူငယ်တွေကိုစစ်မှုထမ်းဖို့အတွက်အတင်းအဓမ္မဖမ်းဆီးပြီးတော့လူစုဆောင်းပေးနေတဲ့သူတွေဖြစ်ပြီးတန့်စင်ဦးဆိုတဲ့သူကတော့စစ်ကောင်စီစစ်ကြောင်းထိုးရမှာလမ်းပြအဖြစ်နဲ့လိုက်ပါလေးရှိတဲ့သူဖြစ်တယ်လို့သိရပါတယ်တော်လိုင်းရေးရဲဘော်တွေရဲ့သတင်းတွေကိုစုံစမ်းပြီးတော့စစ်တပ်ထဲကိုတွားပြီးတော့သတင်းပေးနေတဲ့သူဖြစ်တယ်လို့သိရပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းမှာတော်လိုင်းရေးအင်အားစုတွေက SIG 9mm ပစ္စတိုတစ်လက်နဲ့စာရွက်စာတမ်းမှတ်တမ်းတွေကိုတင်စီရမိထားတယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကိုရွှေဘုံမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ရွှေဘိုခရကတိုင်းရဲဘော်တွေကလှုပ်ဆောင်ခဲ့ပြီးတော့အထီးကိုက်မရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်ပြည်သူတွေကိုဖိအားပေးနေပြီးတော့အနိုင်ကျင့်ရုံမာနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအပြစ်ပေးအေးအေးယူဆောင်ရွက်သွားမှာဖြစ်ကြောင်းကိုရွှေဘိုခရကတိုင်းဘုံမီချောင်းအဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းမြင်းကြံမြို့နယ်မှာစစ်တပ်နဲ့ပြူစောတိဘန်ကာစခန်းကိုဝင်ရောက်တိုက်ခိုက်တဲ့အချိန်မှာစစ်တပ်ကခိုင်းစီထားတဲ့လက်နက်တပ်ဆင်ထားတဲ့အသက်73နှစ်အရွယ်ကြီးကဝစ်ကလေးတအုပ်ကိုဖမ်းဆီးရမိခဲ့ပြီးတော့အဲ့ဒီကလေးငယ်အပါဝင်ဖမ်းဆီးရရှိထားတဲ့အမျိုးသမီးတွေကိုပြန်လွှတ်ပေးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP လ1ရက်နေ့မနက်အစောပိုင်းမှာမန္တလေးတိုင်းမြင်းကြံတက္ကသိုလ်အနီးတန်ဖြူဝကြောက်ကုန်းမှာရှိတဲ့စစ်ကောင်စီတပ်နဲ့ပြူစောတိဘန်ကာအထိုင်စခန်းကိုမြင်းကြံခရိုင်အမှတ်3တပ်ရင်တောင်ယူအဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စစ်သားများနဲ့ပြူစောတိများဟာထွက်ပြေးတိမ်းရှောင်သွားကြပြီးတော့ထိခိုက်ဒေဆုံးမှုများစွာရှိနိုင်တယ်လို့သိရပါတယ်။အဖြူရောင်လက်များနိုင်ရေးကူညီမှုကားနဲ့ထိခိုက်ဒေဆုံးတဲ့သူတွေကိုတည်ထုတ်သွားတယ်လို့သိရပါတယ်။အဲ့ဒီနောက်မှာစစ်တပ်နဲ့ပြူစောတိဘန်ကာစခန်းကိုမီးတင်ရှို့ခဲ့တယ်လို့သိရပါတယ်။
အဲ့ဒီတိုက်ပွဲမှာစစ်ကောင်စီကခိုင်းစီထားတဲ့လက်နက်တပ်ဆင်ပြီးတော့ကြီးကဝစ်စင်ပေးထားတဲ့အသက်73နှစ်အရွယ်ကလေးတဦးကိုဖမ်းဆီးရရှိခဲ့တယ်လို့သိရပါတယ်အဲ့ဒီကလေးစီကနေပြီးတော့ကိုလုံးတနက်တလက်ကြီးများကိုတင်စီရရှိခဲ့တဲ့အပြင်ပြူစောတိတဦးကလည်းအညံ့ခံလာတဲ့အတွက်ဖမ်းဆီးချုပ်နှောင်ထားခဲ့တယ်လို့သိရပါတယ်ဒါအပြင်အမျိုးသမီးတချို့ကိုလည်းစခန်းကတွေ့ရှိခဲ့ရတယ်လို့သိရပါတယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကစစ်တပ်ကခိုင်းစီထားတဲ့လက်နက်တပ်ဆင်ထားတဲ့အသက်73နှစ်အရွယ်ကလေးနဲ့အမျိုးသမီးတချို့ကိုပြန်လည်လွတ်ပေးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ